အိမ်စပယ်ဖြူနုအခုတော့လေဒီနေရာတွင်သူ့ကိုမတွေ့ရတော့ဘူးတချို့ကလည်းသူတေဆုံးသွားခဲ့ပြီဟုဆိုပါသည်တချို့ကြပြန်တော့လေသူ့ကိုအမျိုးဆွေတို့ကပြန်ခေါ်သွားတယ်လို့ဆိုကြသည်ဘယ်စကားကအမှန်လဲတော့ကျွန်မမသိတို့ပင်ပဲကျွန်မစိတ်တိုင်းယနေ့တိုင်းယုံကြည်လျက်ရှိဒီမှာတော့သူသာလူလောကတွင်အသက်ရှင်နေသေးရုံမှန်လေဒီနေရာကိုပြန်မလာဘဲနေမည်မဟုတ်အကယ်၍ဒီအဆိုကိုတင်သွင်းမည်ဆိုရင်တော့သူ့ကိုနှိမ့်နှက်ချပြီးတီးခဲ့ကြသူတို့ကကျမဘက်တွင်ရှိလိမ့်မည်ဟုယုံကြည်ပါသည်သူကိုစားတွေ့စဉ်တုန်းကကျမအဖိုးရုံးဝင်တဲ့ဘဝကိုနှစ်ဖူးတွေ့တူတွေ့စားတွေ့နေရစဉ်ကာလဖြစ်ပါသည်ကျမအလုံးလို့ရသည့်ရုံးဌာနရှိရာတာဝါအဆောက်အုံသည်ရန်ကုန်မြို့၏အချက်ချာကြသောနေရာများ၌အပါဝင်ဖြစ်သည့်ဗဟန်းမြို့နယ်တွင်ရှိလေသည်ရုံးတက်ခါစားတုန်းကတော့ပဝင်းကျင်ကိုတိတ်ပြီးဂရယူပြုမိသည်မရှိလားအနီးပဝန်းကျင်တွင်သူရှိနေသည်ကိုပင်သတိမမူမိသည်အကြောင်းကားအိမ်ကားမှားစီးမိမှဆိုသောစိုးရင်တသောလမ်းများကိုအမြင်နှင့်တကွမမမိတတ်သည်သောနယ်မြို့သူတယောက်ဖြစ်၍ဘေးပဝန်းကျင်ကိုဆက်စုဖို့ထက်ကိုလန်းကိုမပြောက်ဖို့သာအာယုံဆိုင်နေရစေမူသည်ကျမသည်ရုံးသွားပြန်ကိုကားနံပါတ်တစ်ခုတည်းမှတ်ပြီးစီးတတ်သေးသည်ကားမတိုင်မှာဆင်းပြီးရုံရောက်ဖို့ဘယ်နေရာကိုဆက်လျှောက်ရမည်ဆိုတာတော့မှတ်မိတတ်သေးသည်သို့တော်လည်းကြာတော့အသားကျလာခဲ့ရသည်ဒီစင်မှာပင်ကျမတို့ကိုတတိထားမိလာပါသည်သူသည်တာဝါဤအရေးအောက်မှာနေသူဟုဆိုနိုင်သည်ဘယ်တော့ကစား၍ဒီနေရာ၌ရှိနေသည်လည်းမသိပဝင်းချင်းကဆိုဒီမှာတော့ဒီနေရာမှာသူနေလာကြပြီတဲ့ဘလောက်ကြပြီလဲဆိုတာတော့ဘယ်သူမှမသိကြဘာပဲဖြစ်ဖြစ်သူကဒီတဝိုက်မှာတော့လူသိများသူပင်တာဝါဤအောက်ခြေတောင်ကျိုးတစ်ခုမှာတူနေသည်ထိုနေရာမှာအထက်တိုက်အခန်းများမှာဝရဏာများဤအောက်ဖက်တွင်ဖြစ်၍အမိုးရှိသလိုဖြစ်နေသည်အကာတော့မရှိအမိုးရှိတော့အိမ်ဆိုပါစို့အများတကအဖို့တော့ဒါဟာအိမ်ဆိုလျင်ရေပွဲကောင်းမှန်ဖြစ်တော့လေသူအဖို့တော့အိမ်ဟုဆိုနိုင်သည်နေခင်းပိုင်းတွင်ဒီလိုပင်ပျောက်သွားသည်ရှိရောညာဘက်ဆိုရင်တော့ဒီနေရာသို့သာတန်တန်မှန်မှန်ပြန်လာတတ်သည်မဟုတ်လားကားမတိုင်မှာလျှောက်လာ၍တာဝါဘက်ဂုံးတက်ကလေးကိုတက်လာလင်းသူ့ကိုနေရာတကြားတွေ့ရတယ်မြင်ကျမတို့အလုလာချင်းမနေ့ရှင်းနိုင်မှာသူသည်လက်ဖက်ရည်တစ်ခွန်းနဲ့ဇင်ယူနေတဲ့ဒီကိုမြင်နိုင်သည်မုံများပင်စားနေဒီကိုမြင်နိုင်သည်လက်ဖက်ရည်နဲ့မုံများကိုတော့အနေအနာလက်ဖက်ဆိုင်တစ်ခုကမနေ့တိုင်ဒါနာပြုသည်ဟုကြားရလေသည်သူသည်စားရင်စားရင်စကားများဘလုံးပထွေပြောချင်ပြောနေတတ်ပါသည်တခါတည်းရတော့လမ်းတလျှောက်ဖြတ်သွားပြက်လာဘသူ့ကိုမစိုးအလကားနေရင်ကျိမ်းမောင်းခြင်းကျိမ်းမောင်းနေတတ်သည်လက်ညှိုးတထူးထူးနဲ့ပြောဆိုနေတတ်သည်အတန်ကတော့တိတ်မကြဲလာသည့်အတွက်ဘာပြောနေသည်ကိုကောင်းစွာမကြားရတဲ့မျက်နှာမှာတော့ခက်ထန်လာသည်ကိုတွေ့ရပေသည်သူ့မျက်နှာသည်အမြဲတစေတုံ့ပုံလျက်စပင်ဖွာရရာမှညူဆူဟန်ဆော့သည့်မြင်းသမျှလူတို့ကိုလိုက်ကြည့်နေတတ်သည်အသားကတော့နေလောင်ထား၍မဲဒီဘက်သို့လူကျင်သောအရာစင်သို့သောမျက်နှာကြပုံကြနာထင်းတယ်လို့ထင်းနေရသည်မျက်လုံးနှာခမ်းတို့သည်တာမန်အမျိုးသမီးတဦးဘဝမှာသာရှိမည်ဆိုလျှင်တန်တန်ရှင်ရှင်ပြွပြပြပြရှိမည်ဖြစ်၍ကြည်ကောင်းသည်စင်းနေပါနိုင်ပေသည်အခုတော့ဂျင်းညော်များစင်လျက်ရှိသည့်ကြာကမုံကုတ်ကုတ်ဟန်နေသာတွေ့ရတတ်သည်ဖြစ်၍အလိုလိုနေရင်ကြောက်မက်ဖွယ်သလိုဖြစ်နေသည်ကျမငယ်စဉ်ကနေသည့်မြို့ကလေးမှာတော့သူ့လိုလူစားတော်တော်လေးပဲတွေ့မှုပါသည်သူတို့ကိုအယူများဟုလူတို့ကခွဲခြားတတ်မှတ်ခါခေါ်တတ်သည်အယူမမှတ်ဘူးအယူမကူကတော့စသည်ဖြင့်ကျမတို့ရက်ထဲနာမည်ကျော်သူများရှိသေးသည်သူတို့သည်တလန်ဝင်တလန်ထွက်ရှောက်သွားတတ်သောဘသူကမှဒုက္ခမပေးတတ်သောသူများသာဖြစ်ပါသည်သို့သောလူကြီးသူများသည်ဘလို့သဘောနည်းလဲတော့မသိခလေးများကိုအယူမကြီးဖမ်းလိုက်မိဟုစိတ်မလိုတိုင်းခြောက်လန့်တက်လာပေသည်အတော်လေးငယ်ရွယ်စဉ်ကတော့ကျမသည်မပုအတန်အိမ်ရှိကကြားသည်နှင့်အဲအတွင်ကကတက်တာများအကြာကွေးနေအောင်ပုံခဲ့ဘူးသည်တကယ်တော့မပုသည်အိမ်တွင်ကျွေးတာစားပြီးပြန်သွားတတ်သည်သာကျမတို့ကိုရောင်ရွေးမှရံပြုတတ်သည်မဟုတ်ဒါပေမဲ့လည်းကြောက်ရမည်အလိုလိုထင်ကကြောက်ရတာကိုပင်အလေအထားတစ်ခုလိုလုပ်ခဲ့သည်သည်ကြည်ပင်စားပြုလာတော့လည်းမပုကိုကျမစိတ်တွင်ကြောက်စရာထက်တနာစပွဲထင်လာပြန်သည်ဒီဘဝကိုဘလို့ရောက်ရပါလိမ့်ဟုတခါတရံတော့တွေးနေတယ်ပြန်သည်အပြူပေါက်တုံးကသူများပြူသားတာပါဟုအရက်ထဲကဆိုကြသည်ကျမကောင်းစွာမှတ်မိတတ်ခြင်းတွင်သူအသက်သည်30များရှိပြီထင်သည်ဘဲကဘလို့ဖြစ်သည်မသိပဲခလေးတစ်ယောက်လည်းမွေးဖွားလိုက်သည်ဒီက
ခလေးဒီကန်ကားပြီးဆိုရတော့မလို့ငယ်တို့စင်မှာဖျားနာပြီးတယ်လေဒီမပူကငိုရွေးမစုံသို့တော့သူပြီးယူစရာလည်းမရှိပြန်ပေအခုတော့ကျမမှာမြို့နယ်အဆက်မပြတ်ဝေခွာခဲ့ရပြီဖြစ်ရာအသက်ရှင်နေသေးလေရင်၄၀ပင်ကျော်နေတော့မိဖြစ်တော့မပူတရားတည်သလားရှင်သလားပဲမသိရတော့ဘူးအခုတော့လည်းကျမမှာမပူကိုထပ်တွေ့ရတော့ပြန်မိဟုတွေးမိလာပြန်သည်သူ့ကိုမြင်ရင်မပူကိုပင်မြင်နေရလို့ထင်လာပါသည် တခြားသူတွေကတော့သူ့ကိုစိတ်ဝင်စားလေသလားစိတ်ဝင်စားလားကျမမတို့မနက်ခင်ရောက်လာပြီဆိုရင်သူရှိနေတဲ့ယာနေရာကိုလှမ်းကြည့်ရတာပင်အလုပ်တစ်ခုဖြစ်ကနေသည်သူ့အသက်ဒီလည်းမရှိဘူးဆိုလေးဆယ်တော့ကျော်ပြီပင်ညော်ညော်မိန်းကလေးတယောက်ဟုသာအလွယ်တကူဆိုရမည်အနီးဝန်းကျင်ကပေးတော့အဝတ်အထည်များကိုမြင့်ထက်ထက်ဖြစ်သည့်အထိဆွဆွမင်းမြဲဝတ်တာတွေ့ရမည်သူ့အနားနိုင်ရှိတဲ့တော့ကျွတ်ကျွတ်အိတ်က
တို့ရောက်စားလည်းကသူ့ကိုတွေ့တာပဲကွယ်ဘသူမှတော့ရှမ်းပြူတယ်မရှိပါဘူးအားလုံးကတော့တနာတာနဲ့ပဲပေးချွေးနေကြတာပဲရန်ကုန်ကပဲလို့လည်းပြောကြတယ်တချို့ကြတော့လည်းနေကြတယ်သူ့အမျိုးစုတွေတခါလာခေါ်သေးတယ်ဆိုလားပြီးတော့ပြန်ရောက်လာတာပဲလေဒါကပဲအခုသူ့ဖို့အိမ်လိုဖြစ်နေတာထင်ပါရဲ့အရင်အကောင်ပတိတုန်းကအလုံးနဲ့အကိုင်းနဲ့အေးအေးချမ်းချမ်းလေးနေရတာလင်းသေးသားဆုံးအပူတွေနဲ့စိတ်ကြရင်ဒီလိုဖြစ်လာတာလို့ပြောကြတာပဲကွယ်တရက်တော့ကျမတို့နေ့လယ်စာထမင်းစဉ်းစားလေးရှိသည်ထမင်းဆိုင်ကအဒီညိုကပြောပြလေသည်အဒီညိုဒီလည်းသူ့ကိုထမင်းဟင်းများနေ့စဉ်ကြွေးမှုတတ်သူပြီးတော့သူ့အပေါ်လည်းတန်ရုံးစဉ်ရှိသူသို့တော်လည်းအသည့်အဒီညိုကိုပဲသူကမျက်ထောင်နေဖြင့်ကြည့်တတ်ပြန်တော့ကျမတို့မှာအော်ရင်မောရပါသည်ထမင်းတုတ်ကလေးတထုတ်ကိုနေခင်တိုင်းညနေခင်တိုင်းအန်နီညိုကပြီးလင်သူကမှင့်တည်တည်နဲ့ယူတတ်ပေသည်ပြီးလင်ကာလာရှိချစားတောင်းနေလေလို့အငမ်းမရစားတတ်တယ်ကိုတွေ့ရသည်ဖိုင်လေးလင်တော့တက္ကနာမြထိုင်နေထိုင်နေမိပြီးလင်တော့သူ့အိမ်ကိုသူ့ဘာသာမှတ်ယူသည်အန်နီဝင်းချင်တဝိုင်းမှာရန်သူကတ်တော့မလို့လှုပ်ရွရွနဲ့စောင့်ချက်တာတွေ့ရတတ်သေးသည်သူပဲအေဂျင့်နဲ့ဟုကျမနဲ့ထမင်းအတူစဉ်းစားမြဲတငယ်ချင်းကပြောတတ်သည်ဟဲ့ဘာအေးချမ်းတာတော့ဟုကျမကမေးလေနေမစင်းစားကြည့်လေငါတို့ဆိုတရက်တရက်စားဖို့အတွက်အလုံးလို့ရတာလားအလုံးလို့ကိုစားရတာလားတော့မသိပဲတန်နေရလဲနေတာမိုးလင်းကမိုးချုံဒီလန်ဒီကာဒီယုံဒီထမင်းဒီဟင်းပါပဲဟဲ့ဒါနဲ့ပဲတလတ်တလတ်ကုန်သွားပြီးတော့ပူလိုက်ရတဲ့အပူကလည်းတနေ့နဲ့တနေ့ရွံ့မသွားဘူးဒီလိုပဲတည်သွားမယ်ထင်ပါရဲ့သူ့မှာတော့မအေးချမ်းဘူးလားအင်္ဂါကပေးစရာလည်းမလိုဘူးအချိန်တန်ရင်ထမင်းနဲ့ကော်ဖီလက်ဖက်ရည်နဲ့ဒီတော့ဆိုလိုရင်းကနေယူချင်တယ်ပေါ့ဒီလိုတော့ဘယ်ဥပမလဲဟဲ့သဘောပြပြတာသူ့ကိုကြည့်ပြီးကျမရင်မောခဲ့ရသည်စင်စစ်တော့လဲကျမတို့တွေသည်တဏီမဟုတ်တဏီတော့ယူရကြတာပါပဲသူ့ကိုပြုံးပြပြစ်တော့လဲစိတ်တွင်တော့ဒီလိုပဲကျမယုံကြည်ပါသည်တခုပဲသူ့လိုလူစားများနဲ့ကွာဒီမှာကျမတို့ကအသိနဲ့ထိန်းချုပ်ထက်ခြင်းသာဒီလန်တကဥတီရမဲရှောင်မသွားတတ်တာအမိုးကအောင်မှာတီတီငင်ငင်ရှင်တန်နေရတာလဲကြွားပေးတာပေါ့သူတို့တွေလူတို့တိုက်တာတတ်တော့ပေရံများမရှိခြင်းနဲ့အသီးစိတ်လွတ်လပ်နေမျိုးများမို့အများကခွင့်လွှတ်လွှတ်ခြင်းမှာတော့ကျမတို့တန်းသာပဲမိတခါတော့ကလည်းသူ့ကိုခွင့်လွှတ်ရဖို့ကျမကြောင့်ခဲ့ဘူးလေဒီအဲ့ဒီတုန်းကအစိုးရပေးရတည့်ရဆိုတာကျမမှတ်မိပါသည်ကျမတို့ယုံသည်အစိုးရပေးရများမှာနေတဝက်သာပေးတတ်သည်ထိုစဉ်ကလည်းနေတဝက်အနာရတာမို့ယုံကအပြန်မှာသူနေတက်တိုက်ဆန်ဆန်ဆုံးရသည်မှတ်မိနေတဲ့ဒီမှာထိုနေကကျမခေါင်းလဲမှုနေခဲ့သည်အဆောင်ပြန်ရင်အိတ်အုံးမပါပဲဟုတွေးကကုန်းစင်းလန်းလေးအတိုင်းဆင်းလာနေတော့ပေါ့ကျမဘီနိုင်ဘယ်သူမှမပါတငယ်ချင်းတွေကကားမတန်ချင်းတူတည်မဟုတ်လမ်းတစ်လျှောက်တွင်လဲပိတ်ရမို့ဖြတ်သွားပြတ်လာပင်နေလာသည်အဝေးတွင်ကားမတန်ကိုလှမ်းမြင်ရစေဟေဟူအော်တန်တစ်ချက်နဲ့အတူကျမအနီတို့လူရိတ်တရိတ်ပြုံးစုကလာဒီကိုကြုံရသည်ခက်ထန်လာသောသူမျက်နှာကိုအဝေးမှမြင်နေပင်ကြောက်စရာကောင်းသည်ချိန်ခဲ့ဘူးသောကျမမသူ့ကိုတပင်မြပင်မကွာသောအနေထား၌ပြုံးမပြတတ်အောင်ကြောက်လန့်လျက်ရှိလေသည်သူသည်ကျမ၏အင်းကြီးကော်လာနှစ်ဖက်ကိုဆွဲကင်ကကျမကိုရှေတိုးနောက်ပင်ဖြစ်စေအောင်ရန်ခါလျက်ရှိသည်အနည်းရမြင်ရသောသူမျက်နှာမှာစိုးရုံပွဲဒေါသတကြီးနှင့်ချိန်မောက်နေလိုက်သည်မှာမှတ်ပြီးလာတယ်ဘယ်တော့ကအညိုတင်းနဲ့ဘသူလို့များထင်ရပါသနည်းကျမသည်ကတိကတ္တအခြေအနေတွင်ချွေချွေများပြန်လျက်ရှိသည်
ပင်နာတွင်လည်းကုမဲသူဘုသူမှမရှိသူ့ပင်မဲ့ကဲကြပါအောင်ကိုနှခါတုံးလာများအော်မိသေးသည်။ကြောက်စိတ်နှင့်မအတန်ကတိမ်မထွက်ဘုသူမလည်းကဲမဲသူပေါ်မလာ။သူလက်သည်အင်ကြီးစားကိုကိုင်ထားရမှာမြင်းမြန်စေ။ဒီချက်တော့ပိုရရမပြူ။ကျမမှာအလွယ်ရှုံးမှုရလဲသူနဲ့အချင်းကွာလာပေသည်။ငါကမူးနေတော့ကောင်းပါလေ။ချာချာလေးနေသလိုထင်ရပါသည်။ဒီနောက်တော့ဘလို့ကဘလို့ဖြစ်ဒီကိုမမမီတော့ သူကျမအနီမှာထွက်သွားပြီးကိုတရားသည်ကျမမှာလည်းလမ်းလေဆက်မရှောက်နိုင်မဲ့ငေးကြောင်ကရှင်းနေမိသေးသည်ခဏကြာမှသတိဝင်ကတုတ်ချေတင်ရသည်သူကတော့ဆံပြန်းရအိမ်၌ကြံခဲ့ပြီးနောက်ရက်များတွင်ဒီအကြောင်ပြပြပြကိုတငယ်ချင်းများကရဲပွဲဖွဲ့လာခဲ့ရသည်နေ့မလဲပေါပေါရှာရှာဆိုကြသည်ဒီအနီးတစ်ဝိုက်တွင်ကျမလိုကြုံဘူးသူမရှိဘူးလားမသိကျမမှသာကြံကြံခံခံကြုံရလေသလား သူမဟုတ်သူ့ကိုယ်တော့စိတ်မကွက်တာပဲခွင့်လို့ရပါသည်သူတို့သည်ကိုယ်ဘာသာကိုလုံးမိမှန်ကိုပင်မတိတတ်ကြသူတွေသာသည်ဦးနှောက်အကောင်ပတိရှိပါလျက်သူတို့ဘာကိုဒုက္ခပေးတတ်ကြသိသူတို့ထက်တော့တာသေးတည်မဟုတ်လားနင်းဖြစ်တိုင်းသူ့ကိုကြည့်ရစို့အဲ့ဒါမကြည့်ကြည့်သလားအကဲဆန်းကျင်လားထင်ရင်ထင်မှာပေါ့ကိုတငယ်ချင်းကနောက်လေသည်ကျမမှာတော့နှုတ်လဲမတုံပြန်တာစာနာမှုနဲ့ကြုံရတိုင်းသာရှင်းမုန်းနေ
ตัวเองเนี่ยเป็นคนที่ชอบเล่นเกมแต่ไม่ชอบเล่นเกมเพราะว่าเล่นเกมแล้วมันเป็นการเสียเวลาเพราะว่าเราต้องทำงานต้องเช็คเจมี่ดีด้าแล้วเป็นไม่ใช่เหตุเราพิบัติอันนี้ด้วยลูกเต้าตัวเล็กปากแก้มีโซเลนอ่ะแต่ฉันน่ะฉันเนี่ยจีเอบัติดีด้วยแล้วเนาะตัวที่ท้องสมบัติเดี๋ยวถ้าทำเนี่ยอาจจะเป็นสิ่งที่กูได้มีอะไรดีมูอะไรดีมีมิวโซเลนอ่ะเนี่ยมาด้าเนี่ยสิ่งนี้เลยสิ่งนี้ ในด้านนี้ส่วนนี้เนาะแต่เราลงเนี่ยตัวเนี่ยตัวสร้างเสร็จไปน่าจะไปดูกูมาน่าเชื่อดีมาจ่ายดีลูกเนี่ยเชื่อมีอะไรก็ลงลากันเลยดีที่จะเรื่องจะมาดีเอาเข้าใจเนี่ยคือทรายดีในปัญญาจะดีเช่นนี้คือก็เป็นอย่างเดียวแต่ในจักรคู่อเมริกันจะยาดีให้พี่ๆเนี่ยไม่สวยจริงไม่ชอบไปอย่างหูแต่เงี้ยจริงก็จุดจุดจริงสักอาศัยดีตัวเมียหน้ามาอายุได้ยี่ห้าก็จุดยาวดีไปดูเราไปดูยามาเลยโฮอายุมามาบ่ตัวไม่ชอบเลยจะมาแต่งงานจริงอ่ะตัวบาดาเป็นชาวต้นนั่นจะเนี่ยเปรียบดีที่เรามาเป็นชาวอเมริกันตัวเชียร์เนี่ยก็เป็นจีบูมิลเลอร์เกดีโก้ที่ยาลาบดีคนนี้ก็ดีน่ามาเยี่ยทาร์เรก็จะสิโก้ไม่ให้ใครเลยเดือดสุลากเว่ไปรู้มีอาเจ้าด้านไหนมาดิวน่าจะดีน่ารู้เรื่องสุบีใส่จะมาเสียงปุ่นลายใจเลยจะมาดีอเมริกันจะคุ้มยามาดูมาเจ้าช่วยจ้าก้า ขณะนี้เอออยู่ในตำแหน่งมิดดี้น่าจะเลยพาไปพิพิธภัณฑ์ตัวจอดก็ยังไม่อยากเช่าตัวไปคุยด้วยจะมาดูมีลาวดีลูรุยเป็นคนจริงที่จะสับปีเจริญเอวมีโซเล่จะมาอีกก็ปูโซย์โซลานายนิมฮอลล์ที่จะจันทร์มาลาวเล่เปียวนายนิมฮอลล์อากูโลจะมาอีสังชามูจะนายนิเนียโกเช่าตัวยากาตาตัวจอดก็ส่งพี่นายมาไปดีที่ลูเน่จะมาดูดีในจุดว่าเราเน่ เอ็มยังสีกูรู้ยังแล้วก็นายเจริญยังแต่แกจะเก็บมาหรอกูกูได้เสียงเป็นสายมีพี่ต่อลูรุยที่บอกอะไรตู้กูจะพี่ไม่ยอมลากันจับบัดดีที่นี่อะไรตู้ลูลูด้าจะอู้นี่ทางเก็บบุตรสุรากูพี่ต่อพี่ลาจะเชื่อเราได้แต่ที่อาเชียมีไม่นี่แกรักกูไม่ยอมบัดดีแต่ยังไปที่อาเชียมีกูลงแกดีมาเนี่ยล่ะต้องลามีจ้าแกดีที่นี่เอริดงอะไรจะเนี่ยด้วย ตัวเปล่าเลยมีหูจะมารู้ยังยิ้มยามาด้วยกันมีแต่แกรอเปล่าเลยมีหูเป็นมาเทนเอาวะตัวโตเลยตัวดีตัวเองกูรอเช้าเอาเปล่าเลยไปดีตามแม่ลูรู้กูเองกูยาเปล่าในใจอาจารย์เปล่าเลยตัวดีจะได้มาพยองกันเองเปล่าเอาเลยดีชาวตาจิลูเนียกันเองเปล่ามีมันมีนายอยู่เปล่าเลยเลยไม่ดีเพื่อการมีสิ่งกับเปล่าเลยไม่ดีเชื่อมีเช่าเลยดีละไอ้โอ้เว่จะทำมันไม่เป็นตัวเนี่ยตัวเปล่ายังมีกา ไอ้ลูกเป็นภาษากาตลกๆเยี่ยยเลยอ่ะชอบมีอะไรก็สั่งเสียเลยสิเดี๋ยวจะมารู้มาตัวกูตัวใหญ่ดีด้วยส่วนมีจะอุตลีกูเนี่ยมีอะไรจะไปมาไม่ใช่มาไปเปลี่ยนตัวใหญ่ตัวเอเชนเชนเลตัวเปลี่ยนใหญ่ดีเจ้ามาจ่ายดีน้าเอ็มยามารอไอ้ยาอารมณ์ดีปมมันเลยเปลี่ยนสีเปลี่ยนดีตัวดีจะมารู้เล่าหน้าเจ้ามันน่าเข้มยามามันน่าสาวกใส่ยูซูโดดาจีอยู่แบบพี่ๆยังแต่งี้มาอยู่แบบพี่ๆสีนี้ได้ตัวใหญ่ดี
say a camatin lino, peto pelumiago, jay mountami. A change she do two in duyago, some short of me. Nigimia maro, peto, trotta di medibe, canamia, peltota di bepisi, Nigimia maro, tunia duya, pialada di go, drijaya maybe, pity. The yadre, chonlaje, two go genija a die, lancy mille, two anina, losing ya, and away to your body. A muta meji no, a muta jita u pity. Durodi, two go, parimamati, the dodo pionijara, duyadi. Pega lemati buhu, duyena, jama, pechola, gavadi. Nigging better nor, Taminsa dena, two go madriarabi. Nea da wadi, shilly lia shibidi. Pay out of your millimity. Bawinjing was Susan Lee, Zaya di ma, impian, koja dobi surabi. Do swim murily, do mille, balare hu, any yoga, tren bidi. Oh, did a jane or piamala roba who, jama dreamidi. Do mui adi, pay ma, shilly the lemidi. Do kinder little, di ingaro, zay kebi. Nia Hago, do Piamalana Mabuhu, Jama Sema, Dejaze. Penia Jadi Little, Mamma Miro. The Nimaro, do an Osaque, Piamalavadi. A yellow, a yadi, a yellow daddy. Do the two ankle, Kinderlia Shido Mabehu, Jamaru, Piosama, Puke Jayadi. Now do Jamaru Yonia, Pianchu Pilavadi. The Mune, Madame Munedo, Piayali. Nia Deco, Jamaru, Dola Gulu Yadani. Jango the Mure, Piedole. A jam machine or the adroit, a yin near Hound of Waiko, Dodo ne Piamia Pido, Dugule, Tamadu Yarabe. The Nekanjabima, near Houndo, a jam tice and be, Piayadi. The Matanido, Jamasa denadi, Shoni a houndi shigaya, Dawai and Nima Pity adroit. Eddie Dawaido, Senator Ningunida, Chichaya Piamadi. To Karin, Jamai, a chipale budo Melomiaga. Do Nitaya Niago, Lanzimi. Shall we miguro, a two pios yamalo? Dodo, two gomaduyarovi. Do niama, shelly a bindi. Do pay out of adani. The chugale, do tison toga babi who sodi. The choja vianole, do go, a muse ruga, bianco dodlo, sojadi. Pezagaga, a malero jamamadi. Do be me, jama sate, shenita, shunchilia shidi maro. Do da lulo gare, a tashini de umali. Diniago, piamalave, nimimaho. A gaye, di isogo, tendu misolino. Nina Chibi, the Gaja Luga, Tama Bedrin, Shilimihu, Yongi Abadi.